အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာဆိုပါတယ်ကျွန်တော်တို့ဒီနေ့မှာတော့ Dart ရဲ့ဒီ constructor တွေအကြောင်းကိုအသေးစိတ်ရှင်းပြသွားမယ်။တော့ဒီ class ကိုတော့အားလုံးပဲသိတဲ့အတိုင်းပဲကျွန်တော်တို့ရဲ့ property အနေနဲ့ ID နဲ့ name ကိုကြီးညာထားတယ်ဒါကတော့ constructor အဲ့တော့ကျွန်တော်တို့ကဒီ constructor ကိုသုံးပြီးတော့ဒီ class ရဲ့ instance တစ်ခုကိုကျွန်တော်တို့တည်ဆောက်မယ်။အဲ့တော့ဒါကဒီ cascade notation ကိုသုံးပြီးတော့ကျွန်တော် name ရဲ့ ID ကိုrun လိုက်မယ်။လိုက်တော့ name ရဲ့ ID ရဲ့ထွက်ပြီ။ဟုတ်ပြီကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ရဲ့ property တွေကိုခုလိုမျိုးငါးဖြစ်နိုင်တယ်ဆိုတော့မထည့်ခဲ့ဘူးဆိုဘယ်လိုဖြစ်မလဲဆိုတော့ဒီမှာ constructor error ပြနေပြီ။ဘာ error လဲဆိုတော့ဒီ non-variable instant fee ID must be initial ကျွန်တော်တို့ဒီ ID တို့ name တို့ဆိုတာ non-variable ဖြစ်တယ်ဒီမဟုတ်တဲ့ data type တွေဖြစ်တဲ့အတွက် must be initialize လုပ်ကိုလုပ်ရမယ်ပြောချင်တာဒီတန်ဖိုးတစ်ခု assign ထည့်ကိုထည့်ပေးရမယ်လို့ပြောချင်တာအဲ့တော့သူကဒီနေရာမှာအဲ့လိုမျိုးတဲ့ဒီ initialize မလုပ်ဘူးဆိုရင်လည်းဒီ late ဆိုတဲ့ keyword ကိုသုံးပေးရမယ်လို့ပြောတော့ဒီရှေ့ကနေ late ဆိုပြီးတော့ထည့်လိုက်မယ်ဟုတ်ပြီအဲ့တော့ဒီ late ဆိုတဲ့ keyword လေးထည့်လိုက်တော့ဒီ constructor မှာ error လေးပျောက်သွားပြီဘာဖြစ်လို့ error ပျောက်သွားလဲဆိုတော့ဒီ late ရဲ့ keyword ကကျွန်တော်တို့ကအခုချက်ချင်းတော့ဒီ value ကိုလာပြီးတော့ assign မခံနေဘူး initialize မလုပ်သေးဘူးဒါပေမဲ့နောက်ဒီတစ်ချိန်မှာတော့ကျွန်တော်တို့ကဒီ value ကို initialize လုပ်မယ်ပြင်မလားဒီ value ကိုတန် assign တွင်းခဲ့မယ်ဆိုပြီးတို့ကဒါသုံးလိုက်တာအဲ့တော့ဒီ late ဆိုတဲ့ keyword လေးကဒီချိန်ပေါ့ဒီချက်ချင်းတော့ assign မလုပ်ဘူး value ကို assign မလုပ်ဘဲနဲ့ချက်ချင်းမလုပ်ဘဲနဲ့ကျွန်တော်တို့ကတစ်ချိန်ကြာတော့မှဒီ assign လုပ်မယ်ဆိုပြီးတော့သုံးချင်တယ်ဆိုရင်ဒီ late keyword ကိုသုံးလို့ရတယ်အဲ့တော့ကျွန်တော်ကဒီမှာ cascade notation နဲ့ခုလိုမျိုးထည့်ထားတယ်မထည့်ဘဲနဲ့ဒီတိုင်းထားလိုက်မယ်ဆိုရင်ကျွန်တော် print ထုတ်လိုက်မယ်ဒါဆိုရင် error တက်သွားပြီဘာလို့ error တက်သွားလဲဆိုတော့ကျွန်တော်တို့ကဒီမှာ late initializing error တဲ့အဲ့ဒါဘာကိုပြောရလဲဆိုတော့ကျွန်တော်တို့ကဒီတစ်ချိန်မှာ initialize လုပ်မယ်လို့ကျွန်တော်တို့ကပြောခဲ့တယ်ဒါပေမဲ့ initialize လုပ်မယ်လို့ပြောခဲ့ပြီးတော့ဒီမှာ initialize မလုပ်ဘဲနဲ့ကျွန်တော်တို့က value တွေကိုလာပြီးတော့ခေါ်သုံးထားတာဖြစ်တဲ့အတွက် error တက်နေတာပါအဲ့တော့ဒီ late ရဲ့အလုပ်လုပ်ပုံလေးကကျွန်တော်တို့ကအခုချက်ချင်းတော့ဒီ value ကိုကျွန်တော်တို့က assign မခံဘူးဒါပေမဲ့တစ်ချိန်ဒီ value ကိုယူမသုံးခင်မှာတော့ကျွန်တော်တို့က assign ခံပါမယ်ဆိုပြီးတော့ဒီအဲ့လိုမျိုး promise ပေးခဲ့တဲ့ပုံစံမျိုးသူကအခုချက်ချင်းတော့သူ assign မခံနိုင်ဘူးဒါပေမဲ့နောက်တစ်ချိန်မှာဒီ value ကိုကျွန်တော်တို့ယူမသုံးခင်မှာအရင်ဆုံး assign ခံပါမယ် assign ခံပြီးတော့မှယူသုံးပါမယ်ဆိုပြီးတော့ကျွန်တော်တို့ကဒီ promise ပေးခဲ့တဲ့ပုံစံမျိုးနဲ့တူတူပဲအဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီ assign မခံမနဲ့ယူသုံးလိုက်တာဆိုတော့ကျွန်တော်တို့ရဲ့ဒီ promise ကိုဖြတ်လိုက်တဲ့ပုံစံဖြတ်သွားတာဖြစ်တဲ့အတွက်ဒီနေရာမှာ error တက်သွားတာဒါကြောင့်မလို့ဒီ error ကိုလည်းဖတ်လိုက်မယ်ဆိုရင်သူက late initializing error လို့ပြတယ်ဘာလို့လဲဆိုတော့ဒီမှာ fee name နဲ့ name ရ has not been initialized တဲ့ကျွန်တော်တို့ဒီ name ဆိုတဲ့ fee ကိုတဲ့ initialize မလုပ်ခဲ့ဘူးတဲ့အဲကြောင့်မလို့ကျွန်တော်တို့ error တက်တာပါအဲတော့ကျွန်တော်တို့ဒီ name ကို initialize လုပ်လိုက်မယ်တော့ name တွေကိုမောင်းဆိုပြီးတော့ကျွန်တော်တို့ထည့်လိုက်မယ်ထည့်ပြီးတော့နောက်တစ်ခေါက် run လိုက်မယ်အဲ့တော့ error ကတက်သေးတယ်ဒီ error ဘာလဲဆိုတော့ fee တဲ့ id ရတဲ့ has not been initialized တဲ့အဲ့တော့ဒီ id ရလဲတဲ့ initialize မလုပ်ရသေးဘူးတဲ့ဟုတ်ပါတယ်ကျွန်တော်တို့နေရာမှာ initialize မလုပ်ရသေးဘူးအဲကြောင့်မလို့ error တက်တာအဲ့တော့ id ကိုလာပြီးတော့ initialize လုပ်လိုက်မယ်ဝေးဒါဆိုရင်တော့ဒါ error မတက်တော့ဘူးအဲ့တော့ကျွန်တော်တို့ကဒီလိုမျိုး late နဲ့သုံးမယ်ဆိုရင်ဒီလိုမျိုး initialize လုပ်ဖို့ကျွန်တော်တို့အနေနဲ့မေ့နေနိုင်တယ်အဲ့တော့ဒီလိုမျိုးတွေမေ့မနေခြင်းဘူးကြတော့ဒီ value ကိုကျွန်တော်တို့က assign ခံမှရမယ်ဒီ assign မခံမနဲ့ကျွန်တော်တို့ဆက်သုံးလို့မရဘူးဆိုရင်ကျွန်တော်တို့နောက်တစ်နည်းဘယ်လိုမျိုးသုံးလို့ရလဲဆိုတော့ဒီ constructor တွေကိုကျွန်တော်တို့ရဲ့ဒီ parameter အနေနဲ့တောင်းလိုက်တာပါရှေ့ကဒီ function တွေလိုမျိုးပဲ parameter
အနေနဲ့တောင်းပြီးတော့ဒီ value ကိုဖြည့်တာမျိုးပါအဲ့တော့ဘယ်လိုမျိုးလဲဆိုတော့ဒီနေရာမှာကျွန်တော်တို့က integer id ကျတော့ string name ဆိုပြီးတော့တောင်းခဲ့လိုက်မယ်တောင်းပြီးတော့ဘယ်လိုလုပ်မလဲဆိုတော့ this.id တွေကို id ထည့်မယ် this.name တွေကို name ထည့်လိုက်မယ်အဲ့တော့ဒီဟာလေးကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ကဒီရှေ့က function တွေလိုမျိုးပဲကျွန်တော်တို့ရဲ့ဒီ class ကိုဒီ parameter အနေနဲ့တောင်းလိုက်တယ်ဘာလဲဆိုတော့ parameter အနေနဲ့ id integer ဖြစ်တဲ့ id ကိုတောင်းတယ်ပြီးကြတော့ string ဖြစ်တဲ့ name ကိုတောင်းတယ်ပြီးကြတော့ဒီ parameter ကနေရလာတဲ့ id လေးကို this.id လေးကိုထည့်လိုက်တယ်ဒီ this.id ဆိုတာ this ဆိုတာဘာကိုပြောရလဲဆိုတော့ဒီ class ကိုကျွန်တော်တို့ညီညွှန်းတာအဲ့တော့ကျွန်တော်တို့ကဒီ class ထဲမှာရှိတဲ့ဒီ id ကိုလာပြီးတော့ညီညွှန်းတာပါအဲ့တော့ဒီ this ဆိုတဲ့ keyboard လေးကဒီ class ရဲ့ဒီ class ကိုညီညွှန်းတာအဲ့တော့ this.id ဆိုတော့ဒီ class လေးရဲ့ဒီ id လို့ပြောချင်တာအဲ့တော့ကျွန်တော်တို့ကဒီ class ရဲ့ id တွေကိုကျွန်တော်တို့ကဒီ parameter ကနေထည့်လိုက်တဲ့ id ကိုလာပြီးတော့ထည့်လိုက်တယ်ဘာလို့လဲဆိုတော့ဒီမှာ name တွေကတူနေတာဟုတ်အဲ့တော့တူနေတဲ့ name တွေကိုသုံးရင်ဒီလိုမျိုးရောသွားနိုင်တာဖြစ်တဲ့အတွက်ဒီနေရာ this.id ဆိုပြီးတော့သုံးတာပါ okay အဲ့တော့ဒီမှာ name ကလည်းအတိုင်းပဲဒီ name များကြတော့ parameter နေလာတဲ့ name ကဒီဥစ္စာအဲ့တော့ဒီ name တွေကိုကျွန်တော်ဘယ်ထဲထည့်မလဲဆိုတော့ this.name ဆိုတဲ့ဒီ name နဲ့ကိုလာထည့်လိုက်တယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ဒီမှာ error တက်သွားပြီကျွန်တော်တို့ရှေ့မှာဒီ constructor ကိုကျွန်တော်တို့ကသုံးပြီးတော့ instant တိဆောက်တယ်လို့ပြောအဲ့တော့ကျွန်တော်တို့ကဒီ constructor ကိုလာပြီးသုံးပါဆိုတော့ဒီ constructor မှာဒီ parameter အနေနဲ့နှစ်ခုတောင်းထားတာဖြစ်တဲ့အတွက်ဒီနေရာမှာနှစ်ခုပြန်ထည့်id နေရာကိုကျွန်တော်30ထည့်လိုက်မယ်ထည့်ပြီးတော့အဲ့တော့မဆိုပြီးဒါဆိုရင်တော့ရသွားပါပြီဒါလည်းဆိုတော့ကျွန်တော်တို့ကဒီ constructor ကိုသုံးပြီးတော့မှဒီ object ကိုတိဆောက်ရတာဖြစ်တဲ့အတွက် constructor က parameter နှစ်ခုတောင်းတာဆိုတော့ကျွန်တော်တို့နှစ်ခုထည့်ပေးလိုက်တယ်ဒါဆိုရင်ရပြီအဲ့တော့ run လိုက်တော့ဒီနေရာမှာမောင်နဲ့စနစ်ပဲဖြစ်လိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်ဒီနေရာမှာပြန်ပြီးတော့ assign ခန့်လိုက်လို့အဲ့တော့ဒီနေရာမှာကျွန်တော်တို့ value ကိုမပြောင်းမဲနဲ့လာ run လိုက်မယ်ဆိုရင်နာမည်ကဒီ id က30ဖြစ်သွားပြီဟုတ်ပြီနော်ဒါဆိုရင်တော့နားလည်လိမ့်မယ်ထင်တယ်ဒီကောင်ကိုဘယ်လိုနောက်တစ်မျိုးဘယ်လိုခေါ်လဲဆိုတော့ long form constructor လို့လည်းခေါ်တယ်ဘာလို့ဒီကောင်ကို long form လို့ပြောလဲဆိုတော့ကျွန်တော်တို့နောက်ထပ်အတူရေးနည်းရှိတယ်အကောင်ကဘာလဲဆိုတော့ဒီလိုမျိုးပြောတာပါကျွန်တော်တို့ကဒီခုလိုမျိုး parameter အနေနဲ့ id ကိုတောင်းတယ်ဒီကြတော့ parameter အနေနဲ့ name ကိုတောင်းပြီးတော့ဒီ id ကို this.id တွေကိုပြန်ထည့်တယ်ဒီကြောင့်ဒီ name ကိုလည်း this.name နဲ့ကိုလာပြီးတော့ထည့်တယ်ဆိုတော့ဒီမျိုးကြီးအခြေကောက်မရေးချင်ဘူးဆိုရင်တခါတည်းဒီလိုပုံစံလေးနဲ့ရေးလို့ရတယ်ဒီကောင်လည်းဒီအပေါ်ကရေးထားတဲ့ကောင်နဲ့အတိတ်ပဲတူတူပဲရေးပုံရေးနည်းလေးပဲကွာသွားတာအဲ့တော့ကျွန်တော်တို့ကဒီ constructor အနေနဲ့တောင်းမယ်ဆိုရင်လည်းဒီညမှာ id ကိုကျွန်တော်တို့ကတခြားနာမည်လည်းမပေးချင်ဘူးဒီ id လိုပဲသုံးမယ်ဒီ name နေရာကိုလည်း name လိုပဲသုံးမယ်ဆိုရင်ခုလိုမျိုး id ဆိုပြီးခုလိုမျိုးတွေလာပြီးထပ်နေမှာထပ်ဆိုင်ကျွန်တော်တို့ခုလိုမျိုး short form ကိုပဲပို့ပြီးတော့အသုံးများပါတယ်မဟုတ်လဲကျွန်တော်တို့ဒီ parameter နေတောင်းမဲ့ကောင်တွေကိုဒီထဲကိုပဲပြန်ပြီးထည့်ရမှာဖြစ်တဲ့အတွက်တစ်ခါတည်းနဲ့ဒီလိုပုံစံရေးလိုက်တာဒီထည့်လိုက်တဲ့တန်ဖိုးကဒီ this.id တွေကိုချက်ချင်းတန်းဝင်သွားလိမ့်မယ်ဆိုတော့ပုံစံဖြစ်သွားတယ်အဲ့တော့ဒီနေရာမှာဝင်လာပြီးတော့ထည့်လိုက်မယ်30က this.id တွေကိုချက်ချင်းတန်းဝင်သွားမယ်ဒီနေရာမှာထည့်လိုက်တဲ့ကလည်း this.name တွေကိုချက်ချင်းတန်းဝင်သွားမယ်ဒါကတော့ short form ရေးပါအဲ့တော့ run လိုက်ရင်ဒီမှာ junior result ပဲထွက်တယ်အဲ့တော့ဒါ constructor တနည်းပါနောက်ထပ်ဒီ constructor တွေအများကြီးရှိသေးတယ်အဲ့ဒါတွေကိုလည်းအခုချင်းစီကိုပြန်ပြီးတော့အသေးစိတ်ရှင်းပြပါမယ်အဲ့တော့ဒီ constructor အကြောင်းကိုနားလည်တယ်ဆိုရင်ရပြီကျွန်တော်တို့ဒီ late keyword သုံးတာရယ်ခုလိုမျိုးဒီ constructor တွေကို parameter ထ
pass လုပ်ပြီးတော့သုံးတဲ့ဟာကိုသိရင်ရပါပြီအဲ့တော့ကျွန်တော်တို့ကဒီနေရာမှာချက်ချင်းတန်းထည့်တာဖြစ်တဲ့အတွက်ဒီ late တွေကိုလာမသုံးရင်လည်းရတယ်ဒီကျွန်တော်တို့ဒီနေရာမှာနားဖြစ်နိုင်တယ်လို့မသုံးခဲ့ဘူးဆိုရင်တော့ကျွန်တော်တို့ constructor ကနေဒီလိုမျိုး value pass လုပ်ပေးရမှာပါအကယ်၍ constructor ကနေလည်းကျွန်တော်တို့ကဒီ value ကို pass မလုပ်ပေးဘူးဆိုရင်ကျတော့ဒီမှာ error တက်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီတန်ဖိုးတွေကိုကြီးညာခဲ့ပြီးတော့ဒီ initialize မလုပ်ခဲ့လို့ initialize လုပ်တယ်ဆိုတာ value assign တွင်းတာကိုပြောတာအဲ့တော့ဒီလိုမျိုးကြီးညာခဲ့တယ်ဆိုရင် data box initialize လုပ်ကိုလုပ်ပေးရတယ်ဘာလို့လဲဆိုတော့ဒီကောင်တွေကနားမဖြစ်နိုင်ဘူးလို့ပြောထားလို့အဲ့လိုမှ initialize လည်းမလုပ်ချင်ဘူးဆိုရင်တော့နားလေးတွေထည့်ပေးလိုက်ပါနားချက် operator အကောင်လေးထည့်ပေးလိုက်ရင်တော့သွားလိုက်မယ်အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ဒီ constructor ကနေပဲ pass လုပ်ပေးရမယ် okay ပြီးကြတော့ဒီနေရာမှာကျွန်တော်တို့ကသူ့ညံနဲ့တူပဲထည့်ပေးဒီရှေ့ဆုံးကဥစ္စာ name ကိုတောင်းတယ်ဆိုရင်ရှေ့ဆုံးမှာ name ကိုထည့်ပေးဟိုကကျွန်တော်တို့ကတောင်းပြန်ဟိုဘက်ဒီဘက်မှားပြီးထည့်တာဖြစ်တဲ့အတွက် error တက်တာအဲ့တော့ name နေရာကိုထည့်မယ် id နေရာကိုကျွန်တော်တို့က id ထည့်မယ်ဒါဆိုရင် error မတက်တော့ဘူးပြီးသွားပြီအဲ့တော့ကျွန်တော်တို့ကဒီရှေ့က function ရတယ်ဆိုရင် test ကိုလည်းထားမှာပါဒီကြတော့ဒီနေရာမှာထပ်ပြီးတော့ကျွန်တော်ကဒီလိုမျိုး short form ကိုသုံးတယ်ဆိုရင်ဝင်သွားတဲ့ပုံစံဒီ name ဆိုတဲ့နေရာမှာထည့်ပေးလိုက်တဲ့ name ကချက်ချင်းပဲဒီ name ဒီ desktop name ဆိုတာဒီကောင်ကိုပြောတာပါဒီ name နဲ့ကိုချက်ချင်းတန်းဝင်သွားမယ်ဒီ23ဆိုရင်လည်းဒီ desktop id ဆိုတော့ဒီ id တွေကိုချက်ချင်းတန်းဝင်သွားမယ်လို့ဆိုလိုတာအဲ့တော့ဒီ short form နဲ့ long form မှာပတ်ချက်ချက်ရှိတယ်ကျွန်တော်ဒီ long form မှာဆိုတော့ဒီ parameter နေတောင်းထားတယ်တောင်းပြီးတော့ဒီနေရာမှာချက်ချင်း assign ခံတယ်ဒါပေမဲ့လို့ငါချက်ချင်းတန်းမဝင်တော့ပါဘူးဘာလို့လဲဆိုတော့ဒီမှာ error ပြနေတယ်ကျွန်တော်ဒီနေရာမှာ late ကိုသုံးမှရမယ်အဲ့တော့ကျွန်တော်ဒီနေရာမှာ late ကိုသုံးတယ်ဆိုရင်တော့ error မတက်တော့ဘူးဒီနေရာမှာ late ကိုမသုံးဘူးဆိုရင်တော့ error တက်မှာပါတော့ကျွန်တော်ဒီ long form ကိုသုံးမယ်ဆိုရင်ဒီရှေ့မှာ late keyboard တွေထည့်ပေးရတော့ဒီ late keyboard တွေလည်းမသုံးချင်ဘူးပြီးကြတော့ဒီလိုမျိုးအရှိကြီးလည်းမရေးချင်ဘူးဆိုရင်တော့ပယ်ပါလေဒီ short form လေးကိုပဲသုံးလိုက်ပါတော့ဒီများသောအားဖြင့်လည်းဒီ short form နဲ့သုံးများပါလေတော့ဒီ short form ကိုပဲသုံးဖို့အကြံပြုပါလေတစ်ခါတလေလိုအပ်ရင်တော့ long form ကိုသုံးဒီအဲ့တော့ဒီရှေ့က function တွေလိုပဲဆိုတော့ကျွန်တော်တို့ဒီကောင်က position နဲ့ argument လို့ခေါ်တယ်ဒီfunction တွေလိုပဲ position နဲ့ argument ဆိုတာ2 position နဲ့တူပဲတန်ဖိုးတွေကိုလာပြီးတော့ assign လုပ်လို့ရမယ်ဒီနောက်နေရာတွေချိန်လို့မရဘူး position ကအတိအကျဖြစ်ရတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာ option နဲ့အနေနဲ့ခုလိုမျိုးတွန်ကွင်းလေးကိုလာပြီးတော့ထည့်ပြီးလို့ရတယ်အဲ့တော့ဒီ class မှာကျွန်တော်တို့ကဒီတွန်ကွင်းကိုထည့်လိုက်ပြီးဆိုနားမှာနှီးသွားပြီဘာလို့နှီးသွားလဲဆိုတော့ကျွန်တော်တို့ကဒီ require ဆိုတဲ့ keyword လေးကိုဒီကြပေါက်ထည့်ပြီးတို့ဒီ require ဆိုတဲ့ keyword ကိုထည့်ပေးရတယ်ဆိုတော့ဒီကောင်လေးကနားလေးပဲပါနားဖြစ်လို့မရတာဖြစ်တယ်ဆိုတော့ဒီနေရာကြပေါက်လိုအပ်တယ်ဆိုပြီးတော့ကျွန်တော်အဲ့တော့ကျွန်တော်တို့ဒီနေရာမှာလာပြီးတော့ position နဲ့မသုံးတော့ဘူးဒီ name ဆိုပြီးတော့သုံးရမယ်ကြတော့ id ဆိုရင်အဲ့လိုပဲ id ဆိုပြီးတော့သုံးပေးရမယ်ဒါဆိုရင်တော့ဒီလိုမျိုးတွန့်ကွင်းနေဆိုရင်ကျွန်တော်တို့ဒီရှေ့ကနေကျွန်တော်ထည့်ခဲ့တဲ့ဒီ name တို့ပါလို့ပုံပြီးတော့ယူသုံးပေးရမယ်ဒါတော့ရှေ့က function အတိုင်းပဲအဲ့တော့ကျွန်တော်တို့ကဒီနေရာမှာ id ကိုနားလေးပဲဖြစ်နိုင်တယ်လို့ပြောလိုက်ရင်ကျွန်တော်ဒီ require ကိုဖြုတ်လို့ရတယ်ဘာလို့ require ကိုဖြုတ်လို့ရလဲဆိုတော့ဒီကောင်မဖြစ်မနေလိုအပ်တာမျိုးမဟုတ်ဘူးဒီကောင်ကနားလေးပဲဖြစ်နိုင်တယ်ဆိုတော့ဒီတန်ဖိုးအတိုင်းခန့်ကျင်လည်းရတယ်ခန့်ကျင်လည်းရတယ်အဲ့လို
ဒီ name ကကြတော့အဲ့လိုမဟုတ်ဘူးဒီကောင်ကကြတော့ assign မခန့်လို့မရဘူးဘာလို့လဲဆိုတော့သူ့ရဲ့တန်ဖိုးကနားမဖြစ်ရဘူးဆိုတာသူ့ရဲ့တန်ဖိုးကနားမဖြစ်ရဘူးအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီ name ရဲ့အရှိမ require ထည့်ပေးရတယ် require ဆိုတော့ဒါလိုအပ်တာဖြစ်တဲ့အတွက်ဒီညမှာကျွန်တော်တို့ name ကိုလည်းလာပြီးတော့ထည့်ပြီး name မထည့်လို့မရဒီ ID ကတော့မထည့်လို့ရတယ်ဘာလို့လဲဆိုတော့ ID ကကျွန်တော်တို့ question mark ထည့်ထားတာဖြစ်တဲ့အတွက်တော့နားဖြစ်နိုင်တယ်နားဖြစ်နိုင်တယ်ဆိုတော့ဒီညမှာ require သုံးစရာမလိုအဲ့တော့ require မသုံးတော့ဒီညမှာလည်းလာပြီးတော့ထည့်စရာမလိုတော့ဘူး name ကကျတော့အားလေးပဲမဟုတ်တာဖြစ်တဲ့အတွက် require လိုတယ်အဲ့တော့ဒီညမှာ require ဖြစ်တဲ့အတွက် name ကထည့်ကိုထည့်ပြရတယ်အဲ့တော့ကျွန်တော်တို့ဒီ function တွေကိုကောင်းကောင်းရခဲ့တယ်ဆိုရင်ညမှာ class ကိုလည်းရမှာပါအဲ့တော့အားလုံးပဲနားလည်လိမ့်မယ်လို့ကျေးဇူးပါတယ်